ကျွန်တော်ခုရောက်နေတာကတောင်တကုံ145ရပ်ကွက်ကအောင်မြင့်မို့လမ်းမကြီးပေါ်မှာဖြစ်ပြီးတော့အောင်မြင့်မို့ဒက်ဆင်ထောက်ကွယ်လေးကိုရောင်းပေးမှဖြစ်ပါတယ်။ရတနာမုံလမ်းမကြီးအနားလေးဖြစ်တာကြောင့်မို့လို့အကွက်ကွင်းအရန်ကောင်းတဲ့နေရာလေးကိုပြပေးမှဖြစ်ပါတယ်။ဒီမြေကွက်လေးဖြစ်ပါတယ်။မြင်ရတဲ့အတိုင်းအောင်မြင့်မို့လမ်းမကြီးကိုတဲပေါက်ပြီးတော့အောင်မြင့်မို့ကြောကတ်ဝေးလန်းနဲ့ထောက်ကွယ်ဖြစ်ပါတယ်။နေရာကွက်ကွင်းကတော့အရန်ကောင်းပါတယ်။အခုချိန်မှာလမ်းတွေမခင်းရသေးလို့နေရာကွက်ကွင်းနဲ့ဒီဇေးတန်းကအရန်ကိုတန်တဲ့နှုံထားတစ်ခုဖြစ်ပါတယ်။ရတနာမုံလမ်းမကြီးကလည်းကော်ပိုရေးလမ်းခင်းနေပြီဖြစ်လို့မကြခင်မှာဈေးတွေတက်လာမဲ့လားအများကြီးရှိနေတဲ့နေရာတွေဖြစ်ပါတယ်။အခုတောင်ဘေးသားမှာအိမ်တွေစစ်ရုံတွေဂိုဒေါင်တွေဟိုတယ်တွေပြင် KTV တွေပါစီကားစားပြုနေပြီဖြစ်ပါတယ်။အောင်မြင့်မို့တက်ရှင်းပြီးတော့ရက်ွက်လမ်းစီနှစ်ခုရဲ့ထောက်ပွဲဖြစ်တာကလည်းအားသာချက်တစ်ခုပါ။လုပ်ငန်းလုပ်မလားငါးစားမလားရေစီဥထားမလားဝယ်ရောင်းကောက်မလားကုန်ရှင်ပြေတဲ့နေရာမျိုးဖြစ်တာမို့စိတ်ဝင်စားလဲဆိုရင်တော့အခုပဲကျိုးတော်ဆောင်စီမှာမရောင်းခင်ရမြင်အောင်ဝယ်ထားလိုက်ပါခင်ဗျာ။